ကဲအားလုံးမင်္ဂလာပါဘူကျော်ဝင်းနိပညာ YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးတော့မယ့်သင်ခန်းစာကတော့every computer user must know ဆိုတဲ့အကြောင်းအရာနဲ့ပဲကျွန်တော်ပတ်သက်ပြီးတော့အကြောင်းအရာ၅ခုကိုကျွန်တော်ရှင်းပြပေးတော့မှာဖြစ်ပါတယ် Top 5 most useful computer tricks every computer user must know နော် computer အသုံးပြုသူတိုင်းပေါ့နော်မတိမဖြစ်တည်ထားတဲ့အချက်၅ချက်ကိုကျွန်တော်ဒီဗီဒီယိုသင်ခန်းစာဖိုင်လေးထဲမှာရှင်းပြပေးသွားမှာဖြစ်တဲ့အတွက်တုံ့ပြန်မှုအနေနဲ့ကျွန်တော်တို့ရဲ့ YouTube channel ကိုကဲဒါဆိုရင်တော့အခုကျွန်တော်တို့ရဲ့ဘူကျော်ရဲ့နိပညာ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်အရင်ဆုံး subscribe လေးလုပ်ထားပေးခဲ့ပါနော်ကဲဒါဆိုရင်တော့ကျွန်တော်တို့ရဲ့သင်ခန်းစာကိုစတင်မတော့မှဖြစ်ပါတယ်ကဲအရင်ဆုံး top 5 most useful computer tricks every computer user must know ပေါ့နော် computer အသုံးပြုသူတိုင်းမတိမဖြစ်တည်ထားတဲ့computer ရှိုးချက်၅ချက်ပေါ့နော် computer ရဲ့မတိမဖြစ်တည်ထားတဲ့အချက်၅ချက်ကိုဒီဗီဒီယိုသင်ခန်းစာဖိုင်လေးထဲမှာရှင်းပြမယ်နံပါတ်1အနေနဲ့ကြတော့ window key နဲ့ possibly on big key ပေါ့နော်ဒါ computer ရဲ့ system information ကိုသိနိုင်တဲ့နည်းလမ်းလေးဖြစ်ပါတယ် window key ရဲ့ possibly key ရပေါ့နော် window key ရ post key ရပေါ့နော်ဒီနှစ်ချက်ကိုကျွန်တော်တို့ကနှိပ်မှာပေါ့နော်နံပါတ်1 window key ကြတော့ keyboard ပေါ်မှာ window key ဆိုတာရှိပါတယ် keyboard ပေါ်မှာ window key ဘာ key post key ကိုမသိလို့ရှိရင်ကျွန်တော်ရသင်ခန်းစာပေါ့နော်ဒီဗီဒီယိုကိုမကြည့်ဘဲနဲ့ကွန်ပျူတာမလေ့လာပါနဲ့ဆိုတော့ကျွန်တော်ပထမသင်ခန်းစာမှာတင်ပြထားတာရှိတယ်ကွန်ပျူတာအခြေခံသင်ခန်းစာတော့ကွန်ပျူတာ keyboard key တို့เนาะပထမသင်ခန်းစာလေးတွေကိုကြည့်ပြီးမှသာလျှင်ဒီဗီဒီယိုကိုကြည့်ပါလို့တိုက်တွန်းချင်ပါတယ်အရင်ဆုံးကျွန်တော်ကနေပြီးတော့ window key မသိရင်ပထမဆုံးသင်ခန်းစာတွေကိုထပ်ကြည့်ပါလို့ကျွန်တော်ပြောချင်ပါတယ် window key နဲ့ပတ်သက်ပြီးတော့ကျွန်တော်ရှင်းပြထားတာရှိပါတယ် window key ဆိုတာဘာလဲ post key ဆိုတာဘာလဲပေါ့နော် big key ဆိုတာပါလဲပေါ့နော်အဲ့ဒီ key နှစ်ခုကိုနှိပ်လိုက်ပါ window key နဲ့ possibly key ကိုနှိပ်လိုက်လို့ရှိရင်ကျွန်တော်တို့တွေဒီ computer ရဲ့ system information ကိုသိရမှာဖြစ်ပါတယ် window key ရဲ့ possibly key ရဲ့နော် post key ရဲ့ window key ဆိုတာကြတော့ဒီ key ကို window key လို့ခေါ်တာပေါ့နော် window key post key ဆိုတာဒီ key ကိုဒီ post key လို့လည်းခေါ်တယ် brick key လို့လည်းခေါ်တယ်possible key လို့လည်းခေါ်တာပေါ့နော် window key နဲ့ဒီ possible key ကိုတွဲပြီးတော့နှိပ်လိုက်ပါကဲဒါဆိုရင်တော့ window key နဲ့ possible key ကိုကျွန်တော်တွဲနှိပ်လိုက်တယ်တွဲနှိပ်လိုက်တဲ့အခါမှာကြာတော့ဒါ system information ပေါ့နော်ကိုယ့်ရဲ့ computer ရဲ့ information ကိုသူကဖော်ပြပေးတာပေါ့နော်ဆိုလိုချင်တာကကျွန်တော်ကဒီ computer ရဲ့ device name ကကြာတော့ desktop Q103 Q103 VS ဆိုပေါ့နော်ဒီနေရာမှာဆိုရင် CPU က i5 generation က8400ပေါ့နော် CPU 2.81ပေါ့နော်ဒါကကြတော့သူရဲ့ speed လေးဖြစ်ပါတယ် CPU speed install RAM ပေါ့နော် install RAM ကကြတော့ 16GB နော် install RAM 16GBနောက်ထပ်ကျွန်တော်ဒီဘက်မှာဆိုရင်device ID เนาะ device ID မှာကြာတော့ကျွန်တော်ဒီဘက်မှာကြည့်လိုက်မယ်ဆိုရင်device ID ကဒီနံပါတ်လေးကဒါ device ID ဖြစ်တယ်ဒါ product ID ပေါ့เนาะဒီကောင်လေးကကြာတော့product ID နောက်ကျွန်တော်ဒီဘက်မှာဆိုရင်Windows system type ပေါ့နော် system type ကဘာကိုသုံးထားလဲဆိုတော့64 operating system ကိုသုံးထားတယ်ပေါ့နော်ဒီ computer ကိုကျွန်တော်တို့ကနာမည်ပြန်ပေးမယ်ဆိုရင် rename this PC ဆိုပြီးတော့ကျွန်တော်တို့ကနာမည်ပြန်ပေးလို့ရတယ်ပေါ့နော်ကဲဒါကြတော့ system ရဲ့ information ကိုကျွန်တော်တို့ကြည့်လို့ရတယ်ဆိုတာကိုကျွန်တော်ဒီဗီဒီယိုထဲမှာပေါ့နော်နံပါတ်1အနေနဲ့ရှင်းပြပေးတာဖြစ်ပါတယ်နံပါတ်2အနေနဲ့ကြတော့ order ရဲ့ F4 ရဲ့ပေါ့နော်ကျွန်တော်တို့ကအမြန်လိုနေပြီကွန်ပျူတာတစ်လုံးကို shut down ပိတ်ရှင်တယ်ပေါ့နော်ကွန်ပျူတာကျွန်တော်အသုံးပြုနေတဲ့ကွန်ပျူတာကို shut down ပိတ်မယ်ဆိုရင်တော့
order key ရဲ့ F4 ရဲ့ကိုတွဲနေပေးရမှာဖြစ်ပါတယ်ဒီ order key ရောမသိဘူး F4 ကိုမသိဘူးဆိုရင်တော့ကျွန်တော်ပထမတင်ထားတဲ့သင်ခန်းစာမှာ keyboard sign keyboard နဲ့ပတ်သက်ပြီးတော့keyboard ရဲ့နာမည်တွေကိုကျွန်တော်အသေးစိတ်ရှင်းပြထားတာရှိပါတယ်ဒီဗီဒီယိုသင်ခန်းစာကိုအရင်ကြည့်လိုက်ပါဒါဆိုရင်တော့ဒီ shutdown လုပ်တတ်ပြီလို့ထင်ပါတယ်ဆိုရပါစို့ကျွန်တော်ကနေပြီးတော့ order key ရဲ့ F4 ရနိုင်လိုက်လို့ရှိရင် shutdown ဘောက်လေးကြားလာတယ်ပေါ့နော် shutdown ဘောက်လေးကြားလာတယ်ဆိုရင်ဒီမှာ shutdown ရှိတယ်ဒီမှာဆိုရင် select ရှိတယ်restart ရှိတယ်ပေါ့နော်ဒီဟာလေးတွေကိုကျွန်တော်တို့ကနေပြီးတော့ရွေ့ရှိပြီးတော့လည်းအသုံးပြုလို့ရသလိုကျွန်တော်တို့ကဒီ keyboard ပေါ်ဆိုရင် down arrow လေးနဲ့အသုံးပြုလို့ရသလို up arrow လေးနဲ့လည်းအသုံးပြုလို့ရတယ်shutdown ပေါ့နော်ပြီး okay နိုင်လိုက်တာနဲ့သူကဘာဖြစ်တော့မလဲဆိုတော့ကျွန်တော်တို့အသုံးပြုနေတဲ့ computer က shutdown ကြားတော့မှာဖြစ်ပါတယ်ကျွန်တော်က shutdown မလုပ်ချင်တာဖြစ်တဲ့အတွက် cancel လုပ်လိုက်ပါမယ်ဒါဆိုရင်နံပါတ်1အချက်ကိုသိမယ်လို့ထင်ပါတယ် order ရဲ့ F4 ရဲ့နေလို့ရှိရင် shutdown အမြန်လုပ်လို့ရပါတယ်နံပါတ်3ကျတော့ computer screen background change ပေါ့နော် computer screen အခုဆိုရင်တော့ကျွန်တော်ဒီမှာ computer screen ကဒီ window 10ပုံစံလေးနဲ့ပေါ့နော်သူက computer screen လေးပေါ်နေတာကိုတွေ့မြင်ရမှာဖြစ်ပါတယ်အဲ့ဒီ screen ကိုကျွန်တော်မလို့ချင်ဘူးပေါ့နော်နောက် screen တစ်ခုပြောင်းချင်တယ်ဆိုရင်ဒီ screen ပေါ်မှာပဲ right click ထောက်ပြီးတော့ personalize ကိုနှိပ်ပါ personalize ကိုနှိပ်ပြီးရင်တော့ကျွန်တော်ကအခုနဒီပုံကိုမသုံးချင်တော့ကျွန်တော်နောက်တစ်ပုံရှိမ့်မှာပေါ့နော်နောက်တစ်ပုံကြတော့ဆိုရပါတော့ဒီပုံလေးပေါ့နော်ဒီပုံလေးကိုကျွန်တော်ကရှိမ့်လိုက်တယ်ဒါဆိုရင်အဲ့ပုံလေးကဒီမှာဝင်တော့ပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့ကနေပြီးတော့ဒီပုံလေးနဲ့နေပြီးတော့အသုံးပြုလို့ရရှိမှာဖြစ်ပါတယ်အကယ်၍ကျွန်တော်တို့ကအရင် screen ကိုပြန်လို့ခြင်းနဲ့ဆိုရင် right click ထောက် personalize ကိုနေ personalize မှာအရင်အသုံးပြုတဲ့ပုံကိုရွေးချယ်ပြီးရင်ကျွန်တော်ဒီမှာဝင်လာပြီဆိုရင်တော့ပိတ်လိုက်လို့ရပြီဖြစ်ပါတယ်ဒါကြတော့အချက်နံပါတ်3ပေါ့နော်ဒါ computer screen background change တဲ့နည်းလမ်းလေးဖြစ်ပါတယ်အကယ်၍ကျွန်တော်တို့ကနေပြီးတော့ကိုယ့်ရဲ့ဒီ computer desktop ပေါ်မှာ automatic window မှာပါလာတဲ့ပုံကိုမသုံးချင်ဘူးဆိုရင်တော့ဒီ browse ကိုနှိပ်ပြီးတော့အသုံးပြုလို့ရတယ်ပေါ့နော် browse ကိုရွေးနှိပ်မယ် browse ကိုနှိပ်ပြီးရင်မိမိဘယ်နှမှာတင်ထားလဲကိုတင်ထားတဲ့ပုံကိုရွေးချယ်ပြီးတော့ choose picture လုပ်ပေါ့နော် choose picture လုပ်လို့ရတယ်ပြီးရင်ကျွန်တော်တို့ကနေပြီးတော့အဲ့နေရာမှာဒီ picture ရှိမယ် solid color ရှိမယ်ပေါ့နော်ဒါ background နဲ့ပတ်သက်တဲ့ဟာရယ်ဒီပုံကိုကျွန်တော်တို့ကနေပြီးတော့ fit ထားမလားပေါ့နော် fit ထားမယ်ဆိုရင်ဒီပုံနဲ့အတိုင်းမြင်တွေ့ရမယ်နော်ပြီးမှပဲ color လေးတွေရောဘေးက color လေးတွေကိုကျွန်တော်တို့ကထပ်ပြီးတော့ရွေးချယ်ပေးလို့ရပါတယ်စိတ်ကြိုက်ပေါ့နော်ဒါလေးတွေကျွန်တော်စိတ်ကြိုက်ရွေးချယ်ပေးလို့ရတယ်နော်အနည်းအောင်ထားခြင်းလေးထားပေါ့နော်ပြီးရင်တော့ကျွန်တော် custom color ရွေးချင်တယ်ဆိုရင်လည်း custom color ကိုရွေးပေးလို့ရပါတယ်ဒါနေလိုက်ပေါ့နော်ဒါမျိုးလေးတွေပေါ့နော်ပြီးပြီဆိုရင်တော့ကျွန်တော်ပိတ်လိုက်လို့ရတယ်ဒါဆိုရင်ဒီပုံလေးနဲ့ကျွန်တော်တို့အသုံးပြုလို့ရရှိမှာဖြစ်ပါတယ်ဒါကြတော့number 3ပေါ့နော် number 4ကြတော့ comment format ပေါ့နော်ပြီးရင် shutdown comment ကျွန်တော် comment ဖော်လိုက်မယ်ဆိုရင်ဒီ window ကိုလာမယ် cmd လို့ရိုက်ထည့်မှာပေါ့နော် cmd နော် cmd ပေါ့နော်ဒီ key လေးကိုမှတ်ထားပါဒီ cmd ဆိုတဲ့ဟာလေးမှတ်ထားပါ cmd ပေါ့နော်ဒီမှာလေးကျွန်တော်ရေးထားပေးပါတယ် cmd နော် cmd comment ဖော်မယ် cmd ပေါ့နော်ဒီ window key ကိုလာလေးရတယ် keyboard ပေါ် shortcut အနေနဲ့ဆိုရင်တော့ window key ရပေါ့နော် window key ရ cmd ရပေါ့နော်နှိပ်လိုက်မယ်ပြီးတော့ enter ခေါက်လိုက်မယ်နော် enter ခေါက်လိုက်လို့ရှိရင်ဒီလိုမျိုးcmd ဘောက်လေးကြားလာမယ်ပေါ့နော်အဲ့ cmd ဘောက်လေးမှာဆိုရင်တော့ဥပမာဆိုရပါဆိုကျွန်တော်တို့ကကွန်ပျူတာကိုပိတ်ချင်တယ်ပေါ့နော်ပိတ်ချင်တယ်ဆိုရင်ချက်ချင်းကြီးမပိတ်ချင်သေးဘူးကျွန်တော်ကနောက်ထပ်နိုင်ဝက်ဥပမာကျွန်တော်တို့ရေရှိုးမယ်ပေါ့နော်ဘာညာလုံးမယ်ပြီးမှပဲကိုလုံးဆရာရှိတဲ့ဟာတွေလုံးထားတဲ့ကွန်ပျူတာကိုနောက်မှပဲပိတ်ချင်တဲ့စင်တာရှိတယ်ဆိုရင်တော့ကျွန်တော်တို့ကနေပြီးတော့ဒီနေ့ comment မှာလိုက်ပြီးတော့ဘာလုပ်ပေးရမလဲဆိုတော့ရေလိုက်ပြီးတော့ comment ပေးရမှာပေါ့နော်သူ့ကိုကွန်ပျူတာကိုစစ်ခိုင်းပေးရမှာဖြစ်ပါတယ် shut down shutdown စပယ်ချမယ်ပြီးတော့ hyphen shutdown ဖြစ်တဲ့အတွက် s နဲ့စတဲ့အတွက် s ပြီးတော့ space bar တစ်ချက်ချမယ်ပြီးရင် hyphen ပြီးရင် shutdown s ကကြတော့အစပေါ့နော် s ကဒီမှာဆိုရင်အစ
တီကကြအဆုံးလို့တတ်မှတ်တယ်ပေါ့နော်hyper d တော့နော် hyper d ပြီးရင်စပစ်ပါတစ်ချက်ချလိုက်မှာပေါ့နော်စပစ်ပါတစ်ချက်ချပြီးရင်ကျွန်တော်နောက်ထပ်ဒီမှာဥပမာဆိုရပါဆိုကျွန်တော်တစ်စက္ကန့်1မိနစ်မှာစက္ကန့်60ဆိုတော့10မိနစ်ပေါ့နော်နောက်ထပ်10မိနစ်မှာကွန်ပျူတာပိတ်မယ်ဆိုရင်စက္ကန့်600ပေါ့နော်အဲ့လိုမျိုးရိုက်ထည့်ပြရမှာပေါ့နော်စက္ကန့်600ပေါ့နော်စက္ကန့်600ပြီးရင်ဒီကွန်ပျူတာသူ့အလိုလိုပိတ်တော့မယ်10မိနစ်မှာစက္ကန့်60 10မိနစ်ဆိုတော့စက္ကန့်600နော်ပြီးရင် enter ခေါက်လိုက်ပေါ့နော် enter ခေါက်လိုက်လို့ရှိရင်ဘယ်လိုလာပေါ်မလဲဆိုတော့ဒီလိုမျိုးဘာလို့တခုထပ်ကြလာမယ် you are about to be sign out ပေါ့နော်မင်းနောက်ထပ်10မိနစ်ကြာလို့ရှိရင်မင်းရဲ့ကွန်ပျူတာကပိတ်တော့မယ်ဆိုပြီးတော့သူကဒီမှာစာလေးတစ်စောင်ဝင်လာတယ်ပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့ကနေပြီးတော့ဆိုရပါတော့ကျွန်တော်ကနောက်ထပ်10မိနစ်မှမပိတ်ရှင်ဘူးနောက်ထပ်မိနစ်20မှထပ်ပိတ်ရှင်တယ်ပေါ့နော်နောက်ထပ်မိနစ်20ကြာတဲ့အခါမှာထပ်ပိတ်ရှင်တယ်ဆိုရင်ဘယ်လိုမျိုးလုပ်အောင်မလဲကျွန်တော်ကြည့်ရအောင်ပေါ့နော်SHUT shut down စပယ်ပါရှာမယ်စပယ်ပါတစ်ချက်ပုံမယ်ပြီးတော့ hyphen s စပယ်ပါ hyphen d စပယ်ပါနောက်ထပ်မိနစ်20ဆိုတော့စက္ကန့်1200ဖြစ်တော့တာပေါ့နော်စက္ကန့်1200ကိုကျွန်တော်ဆိုရပါစို့enter ခေါက်လိုက်တယ်enter ခေါက်လိုက်တဲ့အခါကျတော့သူကဘယ်လိုပြောလဲဆိုတော့system shutdown has already been scheduled လဲသူပြောထားတာပထမ shutdown လုပ်တာကို10မိနစ်မှာလောက်ခိုင်းထားတယ်လို့သူကဖော်ပြပေးတယ်အဲ့ဒါကြောင့်မလို့နောက်ထပ်မိနစ်20မှာ shutdown လုပ်ရှင်တယ်ဆိုရင်သူကမရတော့ဘူးပေါ့နော်အဲ့လိုမျိုးဆိုလို့ရှင်ဖြစ်ပါတယ် schedule ဖြစ်သွားပြီပေါ့နော်အချိန်စရာဆွဲပြီးသွားပြီကွန်ပျူတာမှာပထမသတ်မှတ်ထားတဲ့ဟာကိုကျွန်တော်တို့ကဒါဆိုရင်ကျွန်တော်ကမလိုချင်ဘူးပေါ့နော်ဒီ10မိနစ်မှာကွန်ပျူတာမပိတ်ချင်ဘူးမိနစ်20မှာပိတ်ချင်တယ်ဆိုရင်ဘယ်လိုမျိုးလုပ်ရမလဲဆိုရင်ဒီမှာကျွန်တော်ကြည့်အောင် SHUTDOWN shut down စပယ်ပါရှာမယ်hyphen a နော် enter ခေါက်လိုက်တယ် enter ခေါက်လိုက်တဲ့အခါကျတော့သူကဒီမှာဘာပေါ်လဲဆိုတော့ log off is cancel လားကွန်ပျူတာမှာကျွန်တော်ဥပမာဆိုပါဆို10မိနစ်မှာကွန်ပျူတာပိတ်ခိုင်းထားတယ်မိနစ်20မှာကွန်ပျူတာပိတ်ခိုင်းထားတယ်ဆိုတဲ့ဟာကဖြတ်လိုက်ပြီလို့အဓိပ္ပာယ်ရတယ်ဒီ hyphen a ပေါ့နော် hyphen a ဆိုတာကဲဒါဆိုရင်ကျွန်တော်ကပြန်ပြီးတော့မိနစ်20မှာဆိုလိုချင်တာပထမ10မိနစ်မှာတတ်မှတ်ထားတဲ့အတွက်မိနစ်20မှာကွန်ပျူတာကိုပိတ်အောင်လုပ်လို့မရတော့ဘူးဒါဆိုရင်ဒီနှစ်ခုလုံးကိုကျွန်တော်ဖြတ်ပလိုက်မယ်10မိနစ်မှာကွန်ပျူတာကိုပိတ်တဲ့ဟာရောမိနစ်20မှာကွန်ပျူတာပိတ်တဲ့ဟာရောကျွန်တော်ဖြတ်ပလိုက်မယ်ဖြတ်ပြီးတော့ဖြတ်တာဘယ်လိုဖြတ်ရလဲဆိုတော့ comment မှာshut down hyphen a အဲ့ဒါနဲ့ဖြတ်တယ်ပေါ့နော်ပြီးရင်ကျွန်တော်ကပြန်ရေးမယ်ပေါ့နော် shut down SHUTDOWN shut downစပယ်ပါရှာမယ် hyphen s စပယ်ပါရှာမယ် hyphen d ပေါ့နော်hyphen d စပယ်ပါရှာမယ်မိနစ်20မှာဆိုတော့ကျွန်တော်က1200ပေါ့နော်စက္ကန့်1200စက္ကန့်1200လို့ရိုက်ထည့်မယ်တကယ်တော့စက္ကန့်1200ရိုက်ပြီးရင် enter ခေါက်လိုက်တာနဲ့မိနစ်20ကြာရင်ကွန်ပျူတာကသူ့အလိုလိုပိတ်တော့မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ကကွန်ပျူတာမပိတ်ချင်လို့ဆိုရင် enter မခေါက်နဲ့ပေါ့နော်ကျွန်တော်တို့ကမိနစ်40ဆိုတော့စက္ကန့်ဘယ်လောက်ဖြစ်တော့မလဲဆိုတော့မိနစ်20ကို1200စက္ကန့်40ဆိုတော့2400ပေါ့နော်2400လို့ရိုက်ထည့်မယ်နော်စက္ကန့်2400ဆိုတော့မိနစ်40မှာဒီကွန်ပျူတာကိုအပြီးပိတ်လိုက်မယ် enter ခေါက်လိုက်ပေါ့နော် enter ခေါက်လိုက်ဒါဆိုရင်ဒီမှာသူစာတစ်စောင်ပေါ်လာတယ် you are about to be sign out လဲ Windows will shut down in 40 minutes မိနစ်40မှာကွန်ပျူတာပိတ်တော့လိမ့်မယ်ဆိုပြီးတော့စာတစ်စောင်ပေါ်လာတယ်ကဲဒါဆိုရင်ကျွန်တော်မလိုချင်ဘူးပြန်ဖြတ်ချင်တယ်ဆိုရင်ဖြတ်လို့ရလားဆိုရပါတယ်ဖြတ်လို့ရပါတယ်ဖြတ်မယ် SHUTDOWN down shut down hyphen a enter ခေါက်လိုက်မယ်ဒါဆိုရင်ဒီမှာကွန်ပျူတာပိတ်ခိုင်းထားတဲ့အချိန်စရာကသူကဘာဖြစ်သွားရလဲဆိုတော့
ဖြတ်လိုက်ပေါ့နော်ကဲဒါဆိုရင်ကျွန်တော်တို့ကကွန်ပျူတာကိုဘယ်အချိန်မှာပိတ်မလဲဘယ်အချိန်မှာဖွင့်မလဲဒါမျိုးလေးတွေပေါ့နော်ကျွန်တော်တို့ကမလိုချင်လို့ရှိရင်ကွန်ပျူတာကိုအချိန်ဥပမာဆိုရပါတော့ကျွန်တော်တို့က download ပြီးတော့ဆိုရင်ကွန်ပျူတာကိုအလိုပိတ်ခိုင်းထားမယ်ဆိုရင်ဒီ comment တွေကိုသုံးပြီးတော့အသုံးပြုလို့ရပါတယ်နော်ဒါဆိုရင်တော့ဒီ level 4နဲ့ level 5ကတော့လွယ်မယ်လို့ထင်ပါတယ်နော်level 3ကလည်းလွယ်မယ်လို့ထင်ပါတယ် level 2ကလည်းလွယ်မယ်လို့ထင်ပါတယ်level 1ကလည်းလွယ်မယ်လို့ထင်ပါတယ်ဒါပေမဲ့လူတွေတော်တော်များများကမသိတဲ့လူတွေအများကြီးရတယ်ပေါ့နော်လွယ်တော့လွယ်တယ်ဒါပေမဲ့တော်တော်များများကမသိကြဘူးနော်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လည်းလုပ်ပေးခဲ့ဖို့တောင်းဆိုပါတယ်နောက်ထပ် video သင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်အားလုံးဒီနေ့တော့ကျွန်တော် top 5 most useful computer tricks every computer user must know computer user သမားတွေ computer အသုံးပြုသူတိုင်းသိထားတဲ့အချက်၅ချက်နဲ့ပတ်သက်ပြီးတော့ကျွန်တော်က share လုပ်ပေးတော့တာဖြစ်ပါတယ်နောက်ထပ် video သင်ခန်းစာဖိုင်မှာလည်းဒီထက်အကျိုးရှိတဲ့ video လေးတွေကိုတင်ဆက်ပေးတော့မှာမို့ကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ပေးခဲ့ဖို့လည်းနောက်ထပ်တစ်ခေါက်တောင်းဆိုပါတယ်ခင်ဗျာအားလုံးပဲစိတ်ရှင်းတာရှင်းကိုကြီးကျမ်းမာခြင်းနဲ့ပြည့်စုံပါစေ